လေးရဲ့ရှင်မြရဲ့နည်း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 တစ်ခွန်းတော့စကားတွေကဒီနှစ်တန်ခါတွေရင်ထဲကဆန္ဒတွေပါပဲဒီလိုဆိုရင်သီလသမားကြီးပညာပြည့်စုံမှုအတွက်ကြလဲဝင်းကြီးဆောင်နေရပဲနေရာရပြီးတော့ဇာတတ်ထားတဲ့လူတွေကကြတော့အလားတက်ဖြစ်သွားတော့မလားဒါတော့အဲ့လိုကြီးတဖက်တည်းမဆိုနိုင်ပါဘူး။တင်ပါ။တစ်ခက်ချင်းမြင်လို့လည်းမရဘူး။နှစ်ဖက်လုံးမြင်ပါလား။တင်ပါ။နှစ်ဖက်လုံးမြင်မှာအသက်ဝင်တယ်လို့ပြောပါ။တင်ပါတင်ပါတင်ပါ။ပြန်အဓိကသာနာတော်မှာတကယ်အလုပ်လုပ်နိုင်တဲ့ပုဂ္ဂိုလ်တွေပညာရဲ့ဒီလိုက်ရဲ့တုတ္တရဲ့သုံးပါပဲ။တင်ပါတင်ပါ။တစ်ဖက်ကအားနည်းနေလို့ဆိုလို့ရှိရင်လုံးရှင်းတယ်လို့မလုပ်နိုင်ပါဘူး။ဒါပေါ့ခင်ဗျာ။ဒါပေါ့ဒါပေါ့ဒါပေါ့။ခြေသုံးချောင်းရှိတဲ့ထိုင်ဖို့လိုပါလား။ဟုတ်တယ်ဗျာမှန်ပါပညာဒီလာတုတ္တသုံးမျိုးလုံးဆုံးပါလေဒီလာတခုကောင်းမြင်မယ်လေတရောက်ကျူးသွားနဲ့လှုပ်နေတော့ဗောသုံးတော့ပြည့်စုံရင်တော့ခိုင်ပြီဗောလေးတော့ဆိုတော့ပြောရမှာလို့ဗောတောက်တိအများကြီးရှင်တော့ပိုကောင်းတာဗောစွမ်းအားမဆုံးရင်ကြောက်ရပါလေစွမ်းအားစွမ်းအားမဆုံးရင်ကြောက်ရပါလေဟုတ်ရဲ့ပညာစွမ်းအားတွေမပြည့်စုံရင်ကြောက်ရတာဗောစွမ်းအားဆိုရင်ကြောက်ရမှာဗောကဲမာခုနကကိုရင်ငယ်လေးတွေမှာကိုရင်ငယ်ဘွားနဲ့သူတို့ရဲ့ဒီတပည့်တော်ဟိုဥစ္စာလို့သိမ့်ပဲပညာရပေါ့ကာမဂုဏ်စိတ်တွေတက်လာတာပေါ့လူငယ်ဆိုလူဆော့လေစိတ်တွေပြောင်းလဲလာအဲ့တော့ဘလူထင်းကောင်းမလဲအရှင်မြတ်ကိုဟိုရဟန်းတစ်ပါးငါးဝါရတဲ့ဥစဉ်လေးအနေနဲ့ကိုရင်ဘွားမှာဒါမျိုးတွေဖြစ်တယ်တယောက်တည်းအဲ့လိုသူတို့လူငယ်ဘွားမှာဒါဖြစ်နိုင်တာကြီးပဲလीသူတို့ကြောင်းသားကြီးကြောင်းတက်လည်းဖြစ်တာပဲလीဖြစ်မှာပဲလीသူရဲ့စိတ်ကစားနေတဲ့အချိန်မှာအခြားသောဘက်မတူယောက်ျားမိန်းကလေးနဲ့မတွေ့ရသလိုအဲ့လိုစိတ်ဖြစ်တဲ့ကောင်ယောက်ျားချင်းနေဖြစ်ပြီးတော့စိတ်ဒီနှဲ့ကုန်တာချွဲကုန်တာအဲ့ဒါကိုဘယ်လိုလုပ်ရအောင်ကောင်းမလဲပဝင်းကျင်တဲ့ဆိုင်တဲ့လို့ထင်ပါတယ်အေးတင်ပါပဝင်းကျင်အလိုက်နောက်တစ်ခုကအရွယ်နဲ့လဲဆိုင်တဲ့လို့ထင်ပါတယ်အေးပေါ့အရွယ်နဲ့လဲဆိုင်တယ်လေအရွယ်ကြောင့်ပြောင်းလဲလာလို့ဟိုမုန်းနေပြောင်းလဲရနေမှာခုနကလို့အဲပဝင်းကြီးကလည်းအဲ့လိုခါချောက်ချောက်ကြီးများတော့နော်ခါချောက်ချောက်များမဲ့သဘောရှိတယ်နော်ဟုတ်ပါမောင်တော်မလေးရဲ့မှာဆိုလို့ရှိရင်အေးဟုတ်တယ်အမတွေနဲ့နေရတဲ့ဟိုဟာဥစ္စာနှွတ်တွတ်တယ်ဖြစ်တာပဲနှွတ်တွတ်ဟုတ်တယ်အေးအဲ့ဒါမရှိတဲ့အစ်မနေတော့မှအခါနဲ့ပေါင်းပြီးတယ်ဆိုလို့ရှိရင်ခြုံတွေနဲ့ခါလာရရှိပါတယ်ဒီမှာတင်ပါဒီလိုပဲပြောရတဲ့အစ်မဖြစ်ပေမဲ့မိန်းမတွေနဲ့တူတူများလဲဆိုလို့ရှိရင်မိန်းမစိတ်ပေါက်လို့ရရှိပါကောင်းတယ်ဗျာအမှန်လဲမှန်ပါတယ်အရှင်မြတ်ကသုံးသက်ချက်ကလေးတို့တော့ကိုလေးစားပါတယ်ကြည်လဲကြည်ညိုပါတယ်ဒီလိုတပိတော့တခုတည်းရှိရဗျာတပိတော့အဖေကဘိုးဘက်ကလည်းအမကြီးဒီဘက်ကလည်းအမကြီးနှစ်မွေစားတယ်ဒါပေမဲ့တပိတော့ဘယ်မှချောက်ဘူးတိုင်ကစားတယ်ပဝင်းညင်ကိုတော်သူပြောင်းလဲယူတယ်ချောင်းစရာလုပ်တယ်ရဲရင်နဲ့ထက်မြက်တယ်ခိုင်မာတယ်အမျိုးချစ်စိတ်ဘာသာချစ်စိတ်ကြီးခဲ့တယ်ဒါပေမဲ့တပိတော့ငငယ်ကအရှင်မြတ်ပြောလို့ပဲပဝင်းညင်ကသူ့ကိုလှုပ်တဲ့အခါမှာမိမဒီများရဲ့မိမသေးပောက်တယ်ဆိုတော့တပည့်တော်ကိုယ်နဲ့မျက်မြင်ကိုတွေ့နေအများကြီးပဲဒါပေမဲ့အဲ့ဒါသူ့ရဲ့ခံယူချက်ကသူ့ရဲ့ပဝန်းကျင်အပေါ်မှာအလိုလိုက်မှုကိုကိုကိုတည်ဆောက်မှုအားနေတာပါပဲဟုတ်ပါတယ်အရှင်မြတ်ပြောသလိုကတော့80ရာခိုင်နှုန်းလောက်မှန်ပါတယ်ဒါပေမဲ့တပည့်တော်အဖေကအဲ့လိုလူမဟုတ်ခဲ့သလိုတပည့်တော်ညီကိုထဲမှာအဲ့လိုတပည့်တော်ရဲ့တာသမီးတွေပေါ့ဗျာအဲ့လိုစိတ်ကိုဟိုမိန်းကလေးရဲ့ယောက်ျားဆန်သွားတာလည်းမရှိဘူးယောက်ျားလေးကလည်းမိမဆန်းတော်တာမရှိဘူးအတိညာဉ်နဲ့အတူတပည့်တို့ဘဝတစ်လျှောက်လုံးဟာဖခင်ကောင်းမိခင်ကောင်းမူဖွားခဲ့လို့ပြောရမှာပါအချို့ကတော့ဟုတ်တယ်အဲ့တော့ဘုန်းကြီးကျောင်းနေမှာအဲ့ဒါနဲ့ပတ်သက်လို့ဒီကဖောက်အောင်မှာနေတော့လေအဲ့လူတွေအများကြီးတွေ့ရတယ်ဒီမဖြစ်တဲ့ကုနာနိုင်ငံသားဘုန်းကြီးဘူးဆိုတော့ထိုင်းတို့အဲ့မှာလာခဲ့ရင်လေโอ้บาเลไต้หวันนูเจ้าพุ่นนี่เนี่ยอายเว้ยตรุก็တော့พุ่นนี่ผิดตามาช่องดอกทิ้งไปแล้ววิ่งไล่ปုံยะเลยอะหมูนี่จะပြောมาอ๋อนัดถัดก็บาเมียนชื่อดีแหละปีละตมารีปัญญาเนี่ยโอ้စီစီရမယ်ညမှာတရားဟောတရားပြဆင်သူစာပေရဓမ္မစီရဝယ်တိုင်းရတာပေါ့ဟုတ်ပါဘူးဒါကြောင့်ဘွယ်ဘွယ်ရမှာဆိုတဲ့စကားသူကလှုပ်ထန်တာဟုတ်ကဲ့ဓမ္မစီရနေတော့ဘောမရပြန်ဘူးတောင်တာဘွယ်ရမှာဩတောင်တာဘွယ်ရမှာပြင်ကြတာ
အဲ့လိုလည်းမဟုတ်ပါဘူးဗျာနိုင်ငံတော်ကဒီအစိုးရအပင်ထားတဲ့အဲဒီအဲသာနာရေးဦးစီးဌာနအဲကနသာနာရေးဝန်ကြီးဌာနကတော့ဓမ္မစီရရရင်လက်ခံပါတယ်ဒေါက်တာဘွဲဆိုတော့အခုဆိုတခိုးဒေါက်တာကြီးအများကြီးဗျာဒေါက်တာမှန်သမျှအအမြီးကန်ဒေါက်တာကြီးတော်များသွားပြီဒါဆိုမတိကြအောင်အဲ့အဲ့လေမသိရဘူး။ဒါဆိုရိုးသားတဲ့ပုံစံလေးရှိပါသေးတယ်။တင်ပါတယ်။ရိုးသားတာလောက်ခဲ့တယ်။ပညာများလို့ပြီးမှရိုးသားတာလောက်ခဲ့တာရှိတယ်။ဒီကဘွဲကိုမြင်လို့ပြီးမှအားလည်းမဟုတ်ဘူး။ဟုတ်တယ်။ဒီလိုလေတွေ့နေရတာပဲ။ဟိုတော့အခုခက်ကဒီကဒေါက်တာဘွဲဆိုတော့ဝယ်လို့ရလို့ဖြစ်သွားတာပေါ့ဗျာ။ဒီလိုပဲရှင်မအခုဓမ္မစီရတော်ခိုးချတယ်လို့ဓမ္မစီရဝယ်တယ်လို့ဆိုရင်ထက်ကြရတယ်။အဲ့တော့ကိုယ်တာနာတဲ့မှာလိုက်စားနေတဲ့အမားတွေလည်းရှိတယ်ဗျာ။တပည့်တော်ကတော်အတွက်ဒီပါ။ဒါကတော့ဆရာတော်ကြီးတွေလုံနေတဲ့အပေါ်မှာตั้วပြီးတော့တုံးတက်လို့မရတယ်လို့ဒိုင်းနဲ့ပတ်သက်လို့ပညာရှိတွေပြောတဲ့စကားတော့တပည့်တော်ပို့ပြီးတော့နာခံနိုင်ပြီးတော့တင်ပြမှာပေါ့ဗျာ။ဒါဆိုတော့အခုခင်ဗျာစာမွေးဖြေတာလေဗျာ။စာမွေးဖြေတာလေအရှုပ်ရရိုးသားတာဖြေကြတယ်။ဟုတ်တယ်။အရှုပ်ရအဲ့လိုမျိုးကိုးနေနေဖြေတာရှိတယ်။ဟုတ်တယ်။ဆရာတော်လေးကဒါလေးကိုသိတယ်။ဒါပေမဲ့ပြင်မှုဟာမလွယ်ဘူးဖြစ်နေတယ်အဲ့ဒါလည်းကြား။ဩော်ပြင်မှုဟာမလွယ်တော့သူရိုးသားတာရှိတဲ့ပုံစံတွေကပြင်နေတာဖြေနေတာရှိရတာလည်းတန်တရားနဲ့ချတာလည်းရှိတယ်။ဟမ်ဒါလည်းမရှိဘူး။ဟုတ်လား။သူဖြေတာတော့အမှန်ပဲ။ဒါပေမဲ့သူခိုးထားတယ်လို့ထင်လို့။မှန်ပါ။အဲလိုပုံစံလေးရှိတော့။ဩး။ဒါပေမဲ့ဒီလိုတော့ရမ်းနေခြင်းလူတွေမှာတချို့ပုံစံတွေကပျက်စီးနေတယ်။ပျက်စီးတဲ့ပုံစံတွေပျက်စီးတဲ့ပုံစံတွေကိုမြင်မှုတဲ့ပုံစံတွေကကောင်းတဲ့ပုံစံတွေမြင်ဒီလိုပဲပျက်စီးလို့ထင်ကြ။မှန်တယ်ဗျာ။ဟုတ်ပါတယ်။အဲလိုပဲ။ဘာမို့လဲတချို့ကရိုးသားတဲ့နိုင်အောင်လဲ။ဒါပေမဲ့တချို့မရိုးမသားတဲ့အောင်တဲ့ပုံစံတွေကိုမြင်မှုတဲ့ပုံစံရိုးသားတဲ့နိုင်အောင်တဲ့ပုံစံတွေမတန်ရှိမှုတင်တယ်မတန်ရှိမှုတင်တယ်တင်ပါတင်မဟုတ်ပါရောဒါပေမဲ့လည်းအဲ့လိုလူကလည်းတရားတယောက်လိုဖြစ်လာတယ်တန်တန်ရှင်းရှင်းနဲ့ရိုးသားသားနဲ့အဲဒါကြောင့်လေကုနာလိုပေါ့ပထမကျော်လို့ပေါ့ဥစ္စာသိချသွားတာပေါ့ဘွဲရရသွားတာအများအားဖြင့်တော့ဒီအလူကြီးရှိခဲ့ရတာဟောင်းတာဗျာဒါလေးလေအရှင်မြတ်အဲငယ်ပြီးတန်ဃာလေးအနေနဲ့ဒါလေးကြီးမြင်တွေ့နေတော့လက်တွေ့ဆန်းတာပေါ့ဒါကြောင့်ဒီလိုအခုအရှင်မြတ်နဲ့ပြောလေအကျိုးများပါတယ်အကရမပြောရနဲ့အတူတူပဲအကရမဓာရီကိုတင်ပြရတဲ့ဆိုတာပန်းတိုင်းမှာသူ့ရဲ့အယောင်သူ့ရဲ့အနတ်ပန်းတိုင်းမှာရှိတယ်တပည့်တော်ကအဲ့ဒါလေးကိုဖော်ပြနေတာဟိုအကောင်းဆုံးပန်းကြီးမှာမှုချိုင်းနေတယ်လို့လူတွေထင်တာမှားပါတယ်ဒါလိုပဲဟိုဒေါက်တာကြီးတွေကိုယ်ွယ်မားတို့ဟလာပါချုပ်ကိုယ်ွယ်မားတို့အတီတကူကိုယ်ွယ်မားဆိုလက်အဲအစွဲတယ်အဲ့ဒါသိန်း1000သိန်း100ပြရမယ်ခုနကတသိန်းနှစ်သိန်းပညာကြီးမှာသိမ့်တရားနေရမကတဲ့အတိတွေနဲ့ဟောပြောတာတွေလည်းတန်မှုရှိပါတယ်ဗျာတပည့်တော်လောကကိုလောကလိုပဲမြင်တယ်ဒါတော့ဒီမှာဒီမှာကောင်းပါပြီအဲအခုလိုတပည့်တော်တော့ဒါ35မိနစ်ဆိုတော့တနိုင်ပြောင်းတော့ဆက်ဆောင်ပြီးပြောနေတာအရှင်မြတ်ဘုရားစဉ်းစားစရာလေးနဲ့ဒီတပည့်တော်ပြောလိုက်တော့အရှင်မြတ်နည်းနည်းလေးအပွတ်တပည့်တော်တို့ပြောတယ်ဒီမှာဒီတော့ပြင်ပြင်နဲ့တွားတော့ဗျာအဲအဲမှာတခါကြီးတယောက်နဲ့တွေ့တယ်ဒီမှာဗျာသူကအရင်တော့ဗုဒ္ဓဘာသာလိုโอ้ดาดาแม่นอกจากคริยันปล้องล่ะเออဟုတ်ပြီคริยันဘာကြောင့်ပြောင်းလာလဲလို့မေးကြည့်တယ်คริยันသူကလာစားလဲရတာပေါ့လေအဲထောင်းလဲထောက်ပံလဲနောက်တစ်ခုကဘာလဲဆိုလို့ရှင်သူကคริยันသူကဘာဟိုသူကသူ့ရဲ့ဖရာပေါ့လေသူ့ရဲ့ကိုယ်သာအောက်ကိုယ်ကိုခံပြီးတယ်လို့ပြောသူ့ရဲ့ဘုရားဘာသာမှန်းကြကိုလို့တဲ့ကံကိုယ်ပဲခံလို့ပြောတယ်အဲဒီသတိတံပါကလို့ပြောတယ်အဲတူတယ်အကျိုးပေးတယ်လို့ပြောတယ်ခါရမျိုးစီကိုစိုက်ရင်ခါရအတူကိုစားရတယ်ချိုးရမျိုးစီကိုစိုက်တယ်ဆိုလို့ရှိရင်ချိုးရမျိုးစီကိုစားရတယ်ဆိုတဲ့အတိုင်းပဲမကောင်းလို့တဲ့ပုဂ္ဂိုလ်ကလည်းမကောင်းတဲ့အကျိုးကိုခံစားရတယ်ပေါ့နော်တင်ပါအဲ့ဒါမျိုးတွေရှိလို့ကျတို့ကရှောင်ကြတယ်ဩဘုရားဘာသာဖြစ်ရတာမတန်ဘူးဟုတ်လားကိုလှုပ်တဲ့အကျိုးကိုဖရာဝင်ခံပြီးရင်ကြာတော်ကျေးဇူးတင်ဖို့ကောင်းတယ်ပေါ့အဲ့ဒါကြာလို့ဆိုတို့ဘုရားဘာသာလို့ကြာဇနေတိပပကံဇနေတိသရီတံပါကံအဲဇနေတိပါကံဆိုရင်ကိုလှုပ်တဲ့အမှုကိုခံရတယ်ကံကံရဲ့အကျိုးရဲ့ခံစားမှုကတော့မတရားဘူးပေါ့ကိုမကောင်းတော့ဘုရားခံပြီးပေါ့ကိုကတော့ခုနကလာသာလဲရသေးတယ်အမှန်တိုင်းပြောရင်တော့အရှင်ပြရဲ့ဒါယိုးလေးပြောရင်လေသူတို့ဘာသာတွေကိုမဝင်ရင်တော့ဝင်အောင်လုပ်ပေးမယ်ပြီးရင်ဗုဒ္ဓဘာသာတွေပြောအင်ဂျက်ချင်းအုံးမဲ့တို့ခွတ်မဲ့လူတွေသိလားအရှင်မအခုနကအဲ့လိုဘာသာကြောင်းပြောင်းသွားပြီဆိုရင်အဲ့လူတွေစိတ်တက်ကိုလောက်ရကိုကြည့်လိုက်စိတ်ကောက်စိတ်ယုတ်စိတ်မာကြီးနဲ့များတယ်ဘာကြောင့်လဲဆိုတော့ तू ကကိုဗုဒ္ဓဘာသာကိုပြန်ပြီးတော့အပုတ်ချပြောဖို့ရယ်အမှန်တရားကိုမမြင်မဲနဲ့စော်ကားဖို့ရယ်သူတို့နဲ့ယုံကြည်သလိုပေါ့ဗျာကဲမဲလို့ထင်ပြီးတော့လုံနေတဲ့သူတို့ရဲ့ဘဝထဲမှာဒါတပည့်တော်ပြီးတဲ့နောက်ကတော့ဗုဒ္ဓဘာသာကပြောင်းသွားတယ်ဆိုတဲ့လူဟာတော်တော်ကိုအကုသို့ကံကြီးလို့ပြောချင်တာနော်ဘောင်းကခုနလာလာလေးကသမင်းစားဘူးပဲ
တန်တရားနဲ့လဲရတာဗျာတချို့ကြလဲမယုံနိုင်လို့ကိုစားစရာလည်းမရှိဘူးအခက်ခဲရှိလို့ကိုဒီတောနဲ့ဒေသတွေမှာတကယ်ကိုဘဝပြက်ခံပြီးတော့ထမင်းလီစားရဖို့အတွက်လဲရည်လည်းရှိပါတယ်ဗျာဒါပေမဲ့အဲ့လိုလူတွေကစိတ်ဓာတ်ဇီယောဇီယာနဲ့မှန်ကန်တဲ့အတွေးမရှိဘဲနဲ့စိတ်ယုံမာရီတအားမွေးရတယ်ဗျာဘာကြောင့်လဲဆိုတော့တကူကြီးကောင်းသားကြီးဘာသာတောင်းလဲခဲ့တာဗျာကြံနိုင်အကုန်လဲဖို့မခက်ဘူးဒါတပီတော့မြင်တာပေါ့လေအဲ့ဒါဟာတိဘုရားဘာသာပြောင်းသွားတဲ့ဘာသာကြားကြီးအနေနဲ့စော်ကားလို့လူမဟုတ်ပါဘူးသူတို့လည်းမေးကြည့်ပါသူတို့ရင်ထဲမှာအဲ့လိုဖြစ်နေတာကြီးအများကြီးနောက်တစ်ခုကတပီတော့ပြောချင်တာဗျာတမခရီးရန်ရဲ့စေရနာတော်ထားတယ်ဟုတ်တယ်သူများဘုရားထားဟုတ်တယ်သူတို့ဘုရားဘာသာကြားအဲ့ဒါလောက်သူတိတ်မရှိဘူးပြင်လာဘုဂူရိုင်းတော့မဆိုဘူးများတော့ပြင်ဘူးသူတို့အဖြစ်အပျက်တကူပြောမယ်ဆိုတော့ဒီမှာဘုန်းကြီးတစ်ပါးကတဲ့သူတို့ရောမှာတကားနှစ်ယောက်ကကားမောင်းရဲ့ပေါ့နော်အဲ့ဆီချင်းပြင်ပြီးတော့တကားရဲ့တီးသွားတယ်ဖိုင်တော့ဖိုင်တော့ဘုန်းကြီးကသူတို့ရောဒီရဒီရဘုန်းကြီးကကားမရှိဘူးပဲအဲကားမရှိတော့သူတီးတဲ့တကားလေးကိုတော့သိနေတာအတခြားဘုန်းကြီးတွေကတော့ငါ့ကားကိုတခြားဘုန်းကြီးတွေကတော့ငါ့တော့ဘုန်းကြီးကမင်္ဂလာကျတဲ့ရင်မရှိဘူးညင်းလိုက်တယ်အခြားတကားကြီးကားကြီးတွေချမ်းသာတဲ့တကားကြီးအတိရှိအတိတကားကြီးဒီတော့လဲအဲ့လိုပဲတကားကြီးကအယူတည်ဒါပေမဲ့ခရင်ဘုန်းကြီးကမျက်ကြီးကြဘူးကောင်းကားလို့မရဘူးပေါ့လေဟာကောင်းကားမျက်ကြီးတီးသွားတာကဘယ်လိုတီးလဲတကားကြီးတီးရတယ်ဒါကတယောက်တီးတာဟုတ်ဟာတကားနှစ်ယောက်တီးအဲတကားနှစ်ယောက်တီးတာဟုတ်ဘုန်းကြီးကကားရှိပြီးတော့သူကနဲ့မတိုက်ဘူးဟာရွာဘုန်းကြီးကားမရှိဘူးဟောရွာဘုန်းကြီးကားမရှိဘူးတိုက်ရှင်တာရွာဘုန်းကြီးပြအဲရွာဘုန်းကြီးဒါလည်းအဲရွာတကားကြီးဩအေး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 တခြားရွာဘုန်းကြီးအတိပေါ့နော်အဲတော့ငါဒါလည်းဘုန်းကြီးတွေအယူတည်ရပြအေးအေးအေးအယူတည်ကောင်းတည်တဲ့ကမင်္ဂလာမရှိဘူးတိတ်တယ်ဒီမှာလောင်းတင်တဲ့ကမလုပ်ဘူးပေါ့အဲသာမို့ပြနော်ဘုန်းကြီးကဘယ်လိုစီရမှာကားငါးလို့ပြောနောက်ဆုံးရမျက်ရည်လေးကြာပြီးမှာပေါ့ဆောက်တော့ရင်လည်းခရီးရန်အကြောင်းနဲ့ရောက်လာတယ်ပြောဘိုးတော်ကြောင်းနဲ့ရောက်ခရီးရန်အဲဒီကြောင့်လည်းရောက်တော့ခရီးရန်ဆရာကြီးနဲ့တွေ့တယ်တဲ့။ဟောဆရာတော်လေးဘေးရလာလဲပေါ့လေနော်။လောက်ချီပြီးမှအဲခရီးရန်ဆရာကြီးကလည်းပြောတယ်တဲ့။လောက်ချီပြီးမှပြောလို့လောက်ချီတာတော့ရင်ကျေးမှုရှိတယ်။အကျိုးအကြောင်းပြောတယ်ပေါ့နော်။ဆရာတော်ကအကျိုးအကြောင်းပြောပြတာ။ဟောအတော်ပဲတဲ့။ဒါဒီလိုမှနိုင်ငံတော်ရှိမြင်တာပေါ့နော်။ကားအသစ်ဖြစ်စေရှိတယ်တဲ့ဆရာတော်လေးတဲ့။ဟာဆရာတော်လေးကဒီကားပြေးလိုက်မှာပေါ့နော်။ဆရာတော်အဆင်ပြေတယ်ဆိုလို့ရှိရင်မှဒီလိုစီလာပြန်ပို့တော့အဲ့လိုအဲ့ဒီတော့မှာမလားမတိတ်နေတယ်အဲ့လိုလေကြာတယ်မှန်လိုက်တာဗျာသူတို့ကတော့အဲ့လိုစေနာမေတ္တာရေမရှိတယ်ဗျာဟုတ်ပါတယ်ကန်းကန်းရဲ့အကျိုးတော့သူကလက်မခံကြတာဗျာတင်းမှန်တင်းမှန်စေနာတော့တော်တာအဲ့ဒါလည်းတစ်ခုရှိရဲ့ဗျာအရှင်များပြောတော့တပည့်တော်သုံးသပ်ပြကြတာပါတပည့်တော်ဗုဒ္ဓဘာသာမှာတစ်အယူဆွဲတွေကျင့်ရမယ်ဆိုပေမဲ့အယူဆွဲမှာတအားကြီးကြောက်ကြပါတယ်အဲ့ဒါကလည်းခုနလိုကိုယူအတ္တကြီးတဲ့ဆရာတော်ကြီးကြီးကပဲစခဲ့တယ်ပြောရမလားခုနလိုပေါ့ဟိုလူတွေကားတင်လို့မရဘူးလို့ရွာထဲကလူတွေမဖြတ်ဘူးလို့ဒါမျိုးတွေကိုဆရာတော်သမတော်ကြီးကသူတို့ရဲ့အတ္တနဲ့လွဲချော်တဲ့အခါမှာညံနေပြီးတော့ပုဂ္ဂိုလ်တ attva အကင်းနဲ့ဒီအလောင်းကောင်ကြီးကိုစက်သားဝက်သားကပါဇက်တဲထဲ့မယ်နော်ငှက်ကလေးတွေကပါဇက်တဲဒီကိုတင်ញိုင်းကုန်ပါဇက်တင်ញိုင်းလို့ပြီးတော့အကုန်ထဲ့တယ်ကိုရွာထဲကဖြတ်တာကြကြောက်ကြတယ်ဗျာအဲ့ဒီလိုပဲကိုကားဝတင်မှုဆိုပိုးပြီးတော့ဖုန်ကြီးချင်းလည်းငားမှာမဟုတ်တော့ဒါမဲ့ဘာသာကြားရကြအဲ့အယူမရှိလို့နောက်ပြီးကြတော့အရှင်ဘုရားပြောသလိုခုနကဗုဒ္ဓဘာသာဖုန်ကြီးအဲ့လိုငားလိုက်ရင်ဒီတစ်ခါငားလိုက်ရင်လည်းတန်တန်များသလိုအခုအရှင်ဘုရားပြောတော့အောင်အမြဲတမ်းတန်ဖိုးရှိတဲ့သူတို့ရဲ့ကုညီမှုစောင်းမမှုလို့အများထင်သွားအောင်သူတို့ကကိုလှုပ်တယ်ဥမာဆိုတော့ဗျာမြန်မာနိုင်ငံမှာပရဟိတအသင်းတွေလုပ်တော့မယ်ဆိုရင်တကယ်တော့မွတ်စလင်ပရဟိတအသင်းတွေပို့ပြီးတော့လုပ်ကြပါရယ်ဗျာ။မန္တလေးမှာလည်းအဲ့လိုပဲမွတ်စလင်ပရဟိတအသင်းတွေကိုအာမကူရလို့ဘုရားဘာသာပရဟိတအသင်းတွေပေါက်ဖွားလာခဲ့တာရှိပါရယ်ဗျာ။ဘာဖြစ်လို့ဘုရားဘာသာကြီးကပရဟိတတွေမလုပ်ကြလဲလို့ပြောရင်အဲ့လိုပေါ့အလောင်းနဲ့ပတ်သက်သူတို့မှအတိဓာတ်တယ်လို့အဲ့လိုသူတို့ရဲ့ယုံကြည်မှုကြောင့်အစွဲဥပါဒဏ်နဲ့ဖြစ်တဲ့ယုံကြည်မှုကြောင့်ဒီလိုပရိဒါအားနည်းလို့ဖြစ်နေတာပေါ့ဗျာအဲ့ခါမှာအစ္စလမ်ကြီးကြတော့သူတို့ကဗုဒ္ဓဘာသာအလောင်းလို့ပဲသူကယူဆပြီးတော့ချတယ်အဲ့ခါမှာသူတို့စီကကားကြီးမငားနိုင်ရတဲ့အခြေအနေမျိုးတွေဖြစ်တာကိုကြားဘူးလေဗျာဒါဘာသာကြားကြီးရဲ့အာသာချက်ကလည်းအဲ့လိုပေါ့ဘာလဲဆိုတော့ဗုဒ္ဓဘာသာအစွဲမရှိအောင်အယူမရှိအောင်ငါသူရဲ့ယောက်ျားမိန်းမမရှိလို့သာပြောတယ်ကို့အတွက်ရရင်ရမရရင်မလုပ်တော့ဘူးအတ္တအကြီးဆုံးနဲ့ငါသူရဲ့ယောက်ျားမိန်းမမရှိတာက
အဆက်ရောက်တာမသက်ကမရှိဘူးဖြစ်နေတကယ်ဉာဏ်မရှိတာမဟုတ်ဘူးပေါ့ဗျာဒါပထမတစ်ချက်ပဲအဲနောက်တစ်ခုကတော့အဲဘာသာကြားတွေကြတော့သူတို့ဘာသာကိုယုံကြည်ဖို့သူတို့ရဲ့လုံဆောင်ချက်ကိုကြည်ညိုပြီးတော့သူတို့လေးစားချစ်ခင်ဖို့သူတို့ဘက်ကဘာသာဘက်ကပါလာဖို့အတွက်တာမန်တဲ့ပို့ပြီးတော့ငွေကြီးကိုတုံးချရတယ်ဗျာသူတို့ပေါ့လားလာသာပြီးဘယ်ဖြစ်ဖြစ်အဲဒီလူတွေကိုသူတို့ဘာသာဝင်နေဖြစ်ပြီးတော့အင်ဂျက်ချင်းဥမတ်သက်ဖို့ခက်တဲ့အခါမှာဒီခရီးယန်နေဆိုအဲ့လိုလုပ်ပါတယ်ဗျာဒီတော့ဒီလိုနိုင်ငံကြောင့်ခရီးယန်အစ္စလာမ်နဲ့ဟိန္ဒူဘာမှဟိန္ဒူနဲ့ကြာတူတော့တော့ပြဿနာမရှိကြဘူးဗျာဘုရားဘာသာလူသူကဘုရားဘာသာလည်းဟိန္ဒူတွေကပေါ်ပေါ်လာတယ်လို့သူကမြင်တော့လीအကျန်တဲ့ခရီးယန်နဲ့အစ္စလာမ်မှာဒီခရီးယန်ကြလည်းလူများတော့အစ္စလာမ်ပိုဆိုးဆုံးဖြစ်တာပေါ့လူမျိုးကလည်းခြားတယ်ဘာသာကခြားတယ်အဲ့တော့မုန်းပွားလို့ဒီမှာနိုင်ငံထဲမှာကလာမအထီးကုန်းများအကြီးဖြစ်တာပါခရီးယန်ဘာမှာအထီးကုန်းတာမရှိပါဘူး။ဘာကြောင့်ဆိုတော့တိုင်းနာအလုံးကြီးပါနေသက်နဲ့တောင်းတဲ့ခရီးယန်တွေဖြစ်တာလို့အဲ့တော့ကလာမအထီးကုန်းဖြစ်လို့ကလာမုန်းမယ်ဆိုအဲ့လိုမမုန်းနိုင်ပါဘူး။သူတို့မှလည်းလူသားဆိုင်တဲ့စိတ်ဓာတ်တွေရှိပါတယ်။ဒါပေမဲ့ပြောတင်တာတော့ပြောရမှာပဲ။အဲသူတို့ရဲ့ခုနလိုပုပ်ကူမနှောတဲ့စေနာနဲ့လှုပ်တဲ့လှုပ်ရက်တွေကအများကြီးပါ။အဲ့တော့ပြောပါအောင်ဗျာနောက်တစ်ချက်။တပည့်ပြောတော့လက်ခံတာဘယ်လိုမြင်လဲ။ဟမ်လူတွေပြောပါအောင်ရှင်တချို့ကတချို့ကဘာသာတချို့မင်္ဂလာမရှိဘူးလို့ထင်နေဥစ္စာဟုတ်တယ်တချို့အတွက်မှာမင်္ဂလာဖြစ်နေတယ်အေးပြောပါဦးတချို့နိုင်ငံတွေကဈေးွက်မီရင်အတိတ်နဲ့မကောင်းဘူးလို့ပြောဟုတ်တယ်တချို့နိုင်ငံမှာဈေးွက်မီရင်လိုက်ရတယ်လို့အေးဟုတ်လားတခြားနိုင်ငံတွေကဈေးွက်ကိုလက်မခံဈေးွက်မီရင်ဈေးွက်မီရင်ဆိုလို့ရှင်တော့နမိတ်မကောင်းဘူးလို့ပြောတယ်နမိတ်မအတူတူနေတဲ့အချိန်ဖြစ်တယ်လို့ဩတချို့နိုင်ငံမှာဈေးွက်မီရင်ဆိုလို့လိုက်ရတယ်လို့ပြောဩလိုက်ရတူတူနေတဲ့ဈေးလက်ကောင်အတူတူဖြစ်တယ်လို့ဥပါရဏပြည်ရဘောဆိုတဲ့လေ။ဟုတ်။ဥပါရဏဒီစီကဘောတမ။ဘောတိုင်းပဲ။ဟုတ်တယ်ဟုတ်တယ်။ဆွဲလန်းကြောင့်သူကဘဝတွေဖြစ်တယ်။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။အဲဆွဲလန်းကြောင့်ဘဝတွေဖြစ်လို့ဒါကြောင့်လေလူတွေကကောက်တင်လူတင်သူတို့လိုက်သေးရတယ်လို့ကိုကောက်တော့ယောဂကူတော့ဟုတ်ရှင်များခုနကအရင်ကဆိုသူညာအဲ့သူဖြစ်တော့ပြန်ပြီးယောဂကူတယ်လို့အဲ့လူတွေကလည်းသူတို့ရဲ့အစွဲမှာပညာနဲ့မဟုတ်ဖဲနဲ့အလွဲပေါ်မှာအစွဲလုံနေတာဗျာ။ကိုယ်လည်းတရားတရားဆိုတဲ့သဘောတရားတွေရှိ ਉ မဲ့ခုနမြန်မာနိုင်ငံကဈေးွက်ကိုလက်ကောင်းလို့ခေါ်မယ်တခြားနိုင်ငံတွေကျတော့ဒီသူတို့ရဲ့အစွဲအဲ့လိုဖြစ်နေတယ်ရောအဲ့ဆိုရင်တကယ်တော့လောကကြီးမှာကြောက်ရကောင်းတာအစွဲပဲဗျာအဲ့အစွဲကဘာကြောင့်လဲဆိုတော့ငါဆိုတဲ့တက္ကရာဒိဋ္ဌိကအမြင်မှလာခဲ့တာဗျာအရှင်မြတ်မှတ်မိတားမိတဲ့အရှင်မြတ်ပြောတာလေးတွေကဘာပြောတစ်ချက်တစ်ချက်နဲ့ပြည့်စုံပါတယ်ဘာပြောရသမျှတော့လည်းတံပိုးလဲထားလို့ဒီလိုလာမှတ်တမ်းတင်တာပါနောက်ထပ်ကောအရှင်မြတ်အမြင်ရချက်ချင်းတော့မပေါ်လာနိုင်မိမဲ့အနာပမုန်းနဲ့တွေ့ရင်ဒါလေးပြောပြလိုက်ရင်ကောင်းမယ်ဆိုတော့အရှင်ပြန်ဖြစ်လာမှာအခုလည်းအရှင်မြတ်ကြားရမှလေးပြောသမျှတော့ဒီလိုပြန်ဖြည့်ရှင်းတယ်ဟုတ်ပါတယ်ဥပါရဏပစ္စည်းကဘောဆိုဥပါရဏကြောင့်ဖြစ်တယ်ဆိုအဲဥပါရဏပြုတ်ဖို့ကဗုဒ္ဓရဲ့ဓမ္မကငါသူပဲယောက်ျားမိမှကင်းဥပါရဏပြုတ်တယ်အဲ့ဥပနံငါတော့အခြားဘာသာတွေကတော့မပြောနဲ့တော့သာဝရဘုရားဖန်ဆင်းတယ်သူတို့ဒီခန္ဓာကိုယ်ကောင်ကြီးကကောင်းကင်နိုင်ငံသွားမယ်ဘုရားသခင်နဲ့အတူခံစားမယ်အလာနဲ့အတူနေမယ်အဲ့လိုသူတို့ကဘုံဌာနတွေရှိတယ်အဲ့ဥပနံကိုယ်ဆွဲနဲ့ဒါပေမဲ့သူတို့မှခုနလိုအဲ့ဆွဲပေါ်မှာမူတည်ပြီးတော့လူကိုလည်းရဲရင်လူတယ်ခုနစကားကိုတအားနာထောင်းတယ် don't and do ဆိုတယ်ပဲမလုံးနဲ့ဆိုတော့လုံးဝမလုပ်ဘူးသူကခရီးပြီးတယ်ပြတ်သားတယ်လုံဆိုရရဲရင်လုတ်တယ်ဒါကြောင့်သူတို့ရဲ့ဘာသာကျယ်ပြန့်မှုတည်းသူတို့တအားကျူးလာတယ်ဒီလိုခေါ်တာဘာသာကြပညာနဲ့ဆိုတော့ကြပါပညာသမားအတ္တကြီးနေတော့ကြပါပြက်သွားအောင်အဲအစ္စလမ်ဆိုရင်လည်းခုနအရှင်မြတ်မနေ့ကြီးစောကြီးအစ္စလမ်ဖျားเจ้าနေသွားကြည့်လိုက်သူတို့ဝိပုဝမဲ့၅ချိန်နမတ်ဖတ်မဲ့၅ချိန်တော့မှာ၅ချိန်လုံးစနစ်တကျလုတ်တယ်ဒီလိုတော့ခုဘုရားဘာသာမြန်မာနိုင်ငံဖုန်းเจ้าနေမှာနာဗီလာကွယ်ဥပုံနေတောင်ဖုန်းเจ้าမရောက်တော့ဆုံးញိုင်ပူရဆိုမရှိတော့ရှားကုန်ရဘူးအဲ့တော့ဘုန်းကြီးတွေလည်းတဲ့ပြန်မပြေဆုံးတော့အရင်တော့တော့မပြေလဲခါကြလူထွက်ဖို့ရဲ့အဲကိုစီမအဟိုဘလိုအဲ့လိုအများချက်ပြို့လူထိုင်းနဲ့မှားကုန်ရတယ်ပြောပြောရမှာဆိုလို့ဒီမှာကိုစင်ကလူတွေကဉာဏ်ကြီးတွေထွန်းလာတော့အမြင်တွေကျေတယ်ပညာတွေထွန်းလာတော့အမြင်တွေကျေတယ်အဲကျေတော့အမြင်တွေကျေတယ်ဒီလိုဆိုအရင်တော့ဘုန်းကြီးတွေဆိုတာသူက
ရင်တော့ပညာရေးအားလုံးမစင်စားလေးဘူး။ဒီမှာလေ။ပညာရေးကတော့မစင်စားလေးဘူး။ဒီမှာလေ။အဲ့တော့ပညာရေးတွေစင်စားလာတော့ပြော။အင်း။ကိုကြီးတွေစင်ပြီးလဲစားတော့စားတော့ကိုအထင်ကြီးတော့ဘူး။ဒီမှာဒီမှာဒီမှာ။စားပွဲတွေရဖို့ပဲသူကအထင်ကြီးတယ်။အဲ့ကုန်းကြောင်းကနေပါစိတ်ကစိတ်ကြောက်လို့ပွဲနေလို့။အော်ဒီမှာဒီမှာဒီမှာ။စားအားလုံးကိုဖြစ်ဘူး။ဒီမှာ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 ။ဒီလိုကောင်မကြည့်တော့ဘူးပွဲနေလို့။အေးဘောကိုင်းမဟိုအတမ်းမြညာဘက်ကွယ်သွားရတယ်ကိုရင်နဲ့မွေးတော့ဖြစ်သွားတာ။အဲ့သူကဒီစံကြည့်ရတာကြီးကြီးတယ်စံကြည့်ရတယ်။အေး150လောက်ဘောခိုင်းနေတာစံကြည့်။အဲ့ဒါတစ်ဘက်လောက်တစ်ဘက်လောက်ပဲခိုင်း။ဒီမှာဘောလုံးကြီးဆက်သွားတယ်။အမေကအမေ။ထိုင်မဲ့အရှင်မယားအရှင်မယားပြောသလိုရှိမယ်မြို့ဝါဘုန်းကြီးကျောင်းနေမှာကြောက်တော့တစ်ဘက်လောက်ဒုံသွားဝင်တော့နောက်15ရက်ဆိုရင်ဝီကြီးတင်ရမယ်လို့လုပ်လိုက်တာ။လူထွန်းထွန်းမထွန်းအကြောင်းမလားမရှုံးနဲ့ဒါတပည့်တော်ဟိုဘက်ကြောင်းအဲ့ကြောင်းပါသူရှင်များလာခဲ့တဲ့ကြောင်းပါအဲ့လူဩသူတို့ကလည်းဟုတ်တယ်လीသူတို့ကြောင်းမှကြလဲသူတို့ဟိုအမှန်နဲ့မဲ့ဘယ်လိုပြောမလဲသူတို့အမြင်ပေါ်လीတပည့်တော်ကတန်ငါဆိုရင်ချစ်တယ်ပျော်တော့နေပါသူတို့ကတန်ငါလည်းပေါ်တယ်ဆွမ်းလည်းပေါ်နေတော့じゃတဲ့တယ်ပြောရင်သူတို့ကြောင်းထဲမှာအရှုံးမခံတော့ဒီကကြောင့်မရှိတာချကျွေးမယ်တန်ငါကြောက်ခဲ့ပါလို့သူတို့ကခေါ်နေရတယ်ဒါတပည့်တော်ရဲ့အမြင်ပေါ်လीသာရပိရကလေးတို့ကပိုးလူချင်းနေဒီမှာကြောင်းမှာပြန်တင်ဖျားရှိတဲ့တန်ခါလေးကိုပြန်ပြီးတော့ဒရာလေးပဲတင်တင်သင်းညိုလေးပဲတင်တင်သူကတင်သိချင်တာဒါကြောင့်လူချင်းတာတန်ခါလေးတွေသူကလည်းဝါရလာပြီဆိုတော့အဲ့လိုပေါ့ဒါကြောင့်တနိုင်ငံလုံးမှာရှိတဲ့တန်ခါလေးတကယ်ဝီနီတော့နဲ့ညီမဲစေနာကောင်းမဲတာနာကိုချစ်မဲဆိုရင်ကြွားခဲ့ပါလို့ဘုရားကိုင်ဆရာကခေါ်ပါတယ်ပြင့်ပါတယ်အားလုံးအဲ့တော့ကိုရင်နေလာဝိတော့350ကကုန်သွားတယ်ကိုရင်ခုနှစ်ရက်ပဲအပ္ပသတ္တကုန်သွားတယ်ငါတို့လူကြီးလူပြီးပြီဆိုပြီးတော့တင်း납ပြီးရောက်မယ်လို့ထင်းနေရတယ်ရှင်မမင်းသမီးက330အဆိုတော်က330ဆိုင်းရ350ဘုန်းကြီးတပါး1000တော့သိမချဘူးပြင်လိုက်တဲ့ဘုန်းကြီးကအပန်း50လောက်ပြင်တယ်အဲ့ဒါအကုန်လုံးပေါင်းမှတပါး3000ဆိုရင် 15 သိမ့်မဲ့ကုန်တယ်တနေငန်းလုံးပြီးအောင်တော့ပြင်ရတယ်ကြွားကြတယ်တကယ်တော့သူတို့အလူကျွေးတာအသိ50လောက်ကုန်တယ်အဲ့လိုဆိုင်ကားတာအသိ100လောက်ကုန်တယ်မင်းသားမင်းသမီးနဲ့အဲ့လိုဖြစ်နေတဲ့ဘာသာတရားနဲ့အဲ့လိုဖြစ်နေတဲ့ရည်ကျင်းမှုအဲ့လိုဖြစ်နေတဲ့ဘုရားဘာသာရဲ့အမြင်ကြီးဟာဘယ်လိုလွဲချော်နေတာလဲလူတွေကအပျော်ပါးကိုလိုက်ပြီးတော့နာမည်ကြီးဖို့ဂုဏ်ရှိဖို့လုပ်နေကြတာတရားကောင်းကောင်းလေးတပုတ်ကိုနာပြီးတော့ကိုယ့်အလူဟာလောကအတွက်တန်မြာအတွက်လွမြောက်ရမစင်စားရဘူးအစင်းသားပြန်တော့လေဘုန်းကြီးကပတ်သက်နေမဲ့ရတဲ့ဘုန်းကြီးကြီးစရာပြောတဲ့ဘုန်းကြီးအဟောကောင်းတဲ့ဘုန်းကြီးကိုပဲဟာသဘုန်းကြီးကိုသူတို့ပို့ပြီးတော့မက်တာတရားဘုန်းကြီးကိုမကြိုက်ဘူးဟုတ်လားဟိုကခရီးရနော်အစ်ကလာနော်အဲရှိတယ်ပေါ့နော်အဲဒါတတိယဘုရားပါတာဒီပါလေချက်လို့မပြေဘူးလို့ဆိုတယ်ဟမ်တတိယဘုရားပါတာဒီပါလေချက်ရင်မပြတ်နိုင်ဘူးအော်ဘုရားဝါတော်အချားပါတယ်ဖြည့်စီလို့မပြတ်ဘူးလို့ပြောတယ်ဟွန်းဘုရားသာသာတွန်းတာတွေဖြည့်စီမှပြတ်မှာဟွန်းဟွန်းအဲ့ဒါဆာပေကဘုရားဟောလဲပါတယ်လीဟုတ်ဟုတ်အဲ့လိုပါဘာဟွန်းဟွန်းအဲ့လိုလည်းမဟုတ်ဘူးဗျာဆာပေရလည်းပြောတယ်ဘုရားဟောလည်းရှိတယ်ဒါပေမဲ့မဟုတ်ဘူးဗျာတချို့ကလည်းသကားကိုအတေးကြရလို့မရတာမင်းမရဘူးဘာလို့ဘုရားရဲ့တန်တာကိုနာဘုရားတန်တာကိုနာတန်တာပဲဖြစ်မယ်ဆိုတော့ဒါကမှန်ပါတယ်ဗျာကိုရင်းမတန်ရှင်းဘူးအပြင်မှာလည်းမတန်ရှင်းတယ်လို့ခုနကသူကိုယ်တိုင်ကဘုရားရဲ့ဓမ္မအပြည့်ဖြစ်တဲ့ခန္ဓာအာယနာဓာတ်သစ္စာကိုသိထားရင်အရှင်မြတ်တာနာကိုချစ်တယ်ဗျာအခုသာခန္ဓာအာယနာဓာတ်သစ္စာကိုမသိတော့သူကိုယ်တိုင်အတ္တနဲ့နေနေတဲ့အခါမှာငါခန္ဓာကြီးပွားရေးငါကြောင်းကြီးပွားရေးငါချမ်းသာရေးငါတပည့်ညီနာမည်ကြီးရေးဆိုတဲ့ငါနာမည်ကြီးရေးဆိုတဲ့အဲခန္ဓာအာယနာဓာတ်သစ္စာကိုမသိတဲ့တဏှာကြီးကြောင့်ဖြစ်တာဗျာဒါကြောင့်အရှင်မြတ်ပြောလို့ဝိနည်းကိုတကယ်ဆောင်ပြီးရင်လေနောက်ဆုံးသုံးချက်ပြီးတော့ထည့်လာနောက်ဆုံးချက်မှာတရားတကယ်သိပြီးတော့လွမြောက်ဖို့လောကကိုကယ်တင်နိုင်ဖို့ပြီးတော့လူကျင်တာအခုနကလူဘာသာကြားတွေရဲ့စာပီနဲ့ကိုယ့်ရဲ့စာပီကိုသိဖို့ကအလေအချက်ဒီသုံးချက်ကိုပြီးတော့အရှင်မင်းနဲ့ပြောရတဲ့ဒါသုံးသက်ပြတာလားအခုဆိုတာဒီလိုပုံရရလို့အဲဒီသားကြီးရဲ့ခြေပေါ်လေးနဲ့တစ်သက်တည်းဆန်းသွားရေးကိုဆန်းလာတယ်ဆိုရင်ဒီသားကြီးရဲ့ဆန်းသွားရေးကိုဦးသားကြီးကနားတယ်ဟုတ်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 တယ်အဲအားလည်းတို့ခုတို့ပြောကိုရင်လေးတွေဝစ်ပေးပြီးတော့နည်းနည်းလေးခိုင်းစားရပြီးဆိုထုတ်သွားလိမ့်အဲမိသားစုစီပွားရေးကအားပေးပြီးတော့တာနာရေးတန်နေရအရေးကိုမစဉ်းစားဘူးအဲနင်းနေနိဗ္ဗာန်ရတာနောက်ထပ်မှအမေမှဒုက္ခရောက်နေပြီဆိုထုတ်သွားကြလား
တကယ်တော့ကိုရင်ငယ်လေးတွေဆိုတာအရှင်မြတ်သူတို့ဘဝမှာမိမဆိုလို့အမေပဲရှိခဲ့ဘူးလားနှိုးစုပ်ပြီးဆိုတော့ဒီအမေနှိုးပဲရှိတာအဲ့တော့ကျန်တဲ့မိမယောက်ျားကိုမချစ်တတ်ဘူးဒါကြောင့်မိမတွေကသားသမီးတွေကိုတကယ်ချစ်တယ်ဆိုရင်ကိုရင်ဝတ်ပလိုက်ရင်ကိုရဲ့တသက်လုံးရတယ်မဟုတ်ရင်အဲ့ဒီကိုရင်တွေကဟောလူတွေဖြစ်သွားရင်အမေလည်းပြစ်ထားရတာပဲကြိုက်တဲ့နေရာနေကြိုက်တဲ့နေရာအဖေလည်းပြစ်ထားရတာပဲသူတို့ကဘာလဲဆိုတော့သူမရသူသားသူ့ဘဝလေးသာသူကအကောင်းဆုံးထင်သွားတာအိမ်အောင်လည်းဖြစ်သွားရင်ဒါကြောင့်ဒီနေ့မိဘရဲ့အနေနဲ့သားလေးကိုတကယ်ချစ်တယ်ဆိုရင်မျိုးရိုးနဲ့စင်ဆက်မှာမညာနဲ့ပြောရင်ကိုသားလေးကသူတို့ဘဝလည်းတန်မြဲလို့ဆိုကို့အတွက်ကြောင့်အသက်ကြီးလာနေပြီသားစီရတရားရည်ရဲ့သားเจ้าမှာကတ်နေတကယ်ကိုတန်ဖို့ရှိတယ်တပည့်တော်ကိုတိုင်းလူဘဝစီးပွားရေးနဲ့ဘဝနေခဲ့မယ်အော်တကယ်လူအပ်တယ်လို့မိဘတွေကသားသမီးတို့စာပေပညာရဲ့ဝိပဿနာပညာရဲ့ခုနလိုဝိနည်းပညာရဲ့တတ်ထားမယ်ဆိုရင်ဒါနာလည်းမလျော့ဘူးလောကလည်းငြိမ်းချမ်းတပည့်တော်အလိုတော့ခံမှန်းပါလေအရှင်မြတ်ခုနပြောသလိုထုတ်ထုတ်သွားတာအရွယ်ရောက်ရင်ခိုင်းစားတာပြောပါဦးဆိုတော့တခုရှိရဲ့ယောက်ျားမှာဘာကြောင့်ကိုယ်မရှိတော့လဲအဆက်တစ်ဆက်နဲ့သွားရဲအဲပြောပါယောက်ျားမှာမရှိတာယောက်ျားမှာကြောင်းထဲမှာကိုယ်ကတော်တော်များများပဲအဲသူကပြည်သူ့ဥစ္စာတွေရှိတယ်ဆိုတော့ဒီသားစုကိုလည်းဆွတ်နိုင်ပါတယ်ဩကျောင်းနိုင်ဘုန်းကြီးဖြစ်နေတဲ့ယွာကျောင်းကဆရာတော်တွေကသူတို့မိသားစုနဲ့သူတို့ပတ်ဝန်းကျင်ကိုပဲ view site တယ်ဒီတက္ကရာကမရဲ့တူတဲ့ဥစ္စာတွေကိုတပည့်တွေကမဆွတ်နိုင်ဘူးအေးအဲဒါမရှိတော့လည်းပါဘာလို့ပါဗျာဒီချက်ကလည်းတကယ်တန်ဖို့ရှိပါတယ်ယွာကျောင်းနေမှာဟိုကျောင်းသားကိုရင်ကိုမွေးရမှာမမွေးပဲသူ့ဧကတည်းထည့်ပြီးတော့သူ့မိသားစုကသွားကြွေးတယ်ကိုကျောင်းကိုစောင့်ရှောက်ကိုတာနာကိုထောက်မှန်နေတဲ့ကိုရင်နေဦးစင်းနေကြောင်မကြွေးမမွေးဘူးကောင်းရတာဗျာဟဲ့အဲ့တော့မနေတာများအေးဘောမနေချင်တော့ဘောဒီဖုန်းကြီးကတော့သူ့မိသားစုနဲ့တင်းငါလည်းငါမိသားစုအလုပ်လုပ်လို့မယ်ဆိုစိတ်ကြီးဖြစ်သွားတာဆရာကိုမချစ်တော့ဘူးအေးဆရာလည်းမချစ်ဘူးတာနာလည်းမချစ်တော့ဘူးတင်းမတင်းမတင်းမဒီလိုတာနာတာနာစီးပွားမယ်စီးပွားအောင်လုပ်ချင်တယ်ဆိုလို့ရှိရင်ဟိုကတပည့်ကဆရာကိုအောက်ကနေစိတ်ဆရာမှာပေါ့နော်တပည့်ဆရာကိုတပည့်ကဆရာကိုဖောက်ကင်စိတ်ထားဖောက်ကင်စိတ်ဟုတ်တယ်မလားအေးရင်းစိတ်ဟမ်အေးရင်းအေးဖောက်ကင်စိတ်ထားမှာလေဆရာကတပည့်ကိုသာအရင်းဆုံးပါစိတ်ထားမှာတာမှာတာလာကြီးွားနိုင်လို့ပြောတယ်ဩော်ဒီတော့ဘာမှကိုယ်နေမရှိတာအားလည်းပါတယ်တင်ပါဘူးဆရာတွေကတပည့်ကိုသာစိတ်ထားနိုင်အောင်ပြောဆရာတွေကလည်းတပည့်ကိုမှဖောက်ကင်စိတ်ထားနိုင်တာပဲအေးဘောတင်ပါတယ်သာဘာလဲမှာတည်းပါတယ်အဲ့လိုဆောက်ပြီးမှပါလားဟုတ်ကဲ့ဝီနီမှာဟမ်ဝီနီမှာဟောဝီနီထဲမှာပါဟာပါပါလို့မှာဝါထဲမှာထည့်တာဩတင်ပါတင်ပါတင်ပါအားမှာတာနာကြီးွားရမှာတာနာကြီးွားကြောင်းထဲမှာတင်ပါတင်ပါတင်ပါဒါကြောင့်လဲတပည့်တော်တို့ကဟိုဆရာတို့တအားကြောက်တတ်တဲ့အကြောက်တရားတွေကလည်းများသွားတဲ့ခါလည်းရှိတယ်ဗျာအဲ့လိုတင်ပါဗျာကောင်းပါပြီဒီလောက်ဆက်လက်ကျင့်တတ်ပါပြီဘာပြောအရှင်ပြားနဲ့အဲဦးစလင်းနဲ့ပြီးတွေ့တဲ့ဘုရားကိုရှာတော်ရဲ့တင်ပြချက်တရားမြန်မာနိုင်ငံတာနာအတွက်အကျိုးများပါစေလို့အရင်ဆုံးပြောရမှာဖြစ်တယ်လို့တကယ်တော့မြို့ပါတာနာချစ်တဲ့လူငယ်တိုင်းအဲဘုရားတာနာကိုချစ်တဲ့ဘုရားဘာသာတိုင်းအနေနဲ့အခုအဲဥစဉ်လေးဥပ္ပမလမကွေးသားလေးနဲ့ဥစဉ်တို့ဆွေးနွေးခဲ့တာတက်နိုင်နေမြအများအတွက်အကျိုးများပါစေလို့ဆန္ဒပြုပါတယ်ဥဉ်လေးပြောတာဒီလေဥစဉ်လေးပြောတာဒီလေအမှန်နဲ့အမှားကိုသုံးသပ်နိဗ္ဗာန်တက်ကိုပြည့်စုံအောင်ယူဆရင်သူရင်ထဲကအမှန်တရားကိုပြောတာဟာပုဂ္ဂိုလ်ကြီးအဲစော်ကားမှုမဟုတ်ပဲအမှန်ဓမ္မနဲ့ညံရပြီးတော့တပည့်တော်သာနာအတွက်အထောက်ပံ့ဖြစ်ပါစေလို့ဆန္ဒပြုရင်ဦးဇင်ဘုရားကိုရင်ဆရာတော်ဟာဒီလိုပဲဦးဇင်လေးနဲ့တွေ့ရင်လည်းဆွေးနွေးမှာပဲနိုင်ငံတော်ကြီးကဲနဲ့တွေ့ရင်ဆွေးနွေးမှာပဲတင်ပြခြင်းဟာဘုရားကိုရင်ရဲ့တမိုင်းလို့ပြောရင်မမှားပါဘူးဘုရားကိုရင်လူချင်းနဲ့လောကသစ်တစ်ခုကိုဖန်တီးနေတဲ့နေရာမှာငါသိငါတတ်မဟုတ်ပဲအလုံးသောအသိပညာရှင်တွေအတတ်ပညာရှင်တွေရဲ့အတွေ့အကြုံအယူဆနဲ့ဆရာတော်သမတော်တွေရဲ့ညွှန်မြင်မှုအားနဲ့အတူဘုရားကိုယ်ကြီးတတ်နိုင်မှညွှန်မြင်ပြီးတော့ဆွေးနွေးတင်ပြသွားတာပါလို့ပြောကြရင်ဒီကနေ့ရောက်ရှိလာတဲ့ဘုရားကိုယ်ကြီးရဲ့စာအုပ်ကလေးတွေကိုလေ့လာမှတ်သားခဲ့တဲ့တန်ခါလေးတွေရဲ့သုံးသပ်ချက်လေ့လာချက်ကိုတင်ပြရင်ဒီနေ့သူ့အကြောင်းမှဆွံ့ခဲ့ရင်ဒီနေ့ဟာအင်္ဂလိပ်လိုဒီကနေ့ကခရစ်နှစ်2023ခုနှစ်9ရက်လီလာပါတာနာနှစ်2566ကောသတက္ကရ1384
နောင်တစ်ခုလာစမ်းနောင်တစ်ခုလာတော့တည့်ရနေပါဒီကနေ့မှာမှတ်မှတ်ရရဦးစင်လေးဦးတုံဒရာအရင်တော့သူလာတော့မောင်တုံဒရာကိုရင်ဘွားနဲ့လာခဲ့တာပါကိုရင်လေးတုံဒရာအခုဆိုရင်ဦးစင်လေးဖြစ်သွားတယ်လို့အခုကိုရင်လေးဦးစင်လေးဥဒမလည်းပါတယ်လို့ဟောအခုဦးစင်လေးဦးဝိမလလည်းပါပါတယ်ဒါကြောင့်တန့်စင်တဲ့ဝိမလရဲ့ဓမ္မကြောင့်လောကမှာငြင်းငြင်းနဲ့သူတော်ကောင်းကြီးဖြစ်ပြီးတော့မဟုတ်ဆရာတော်ဘုရားကြီးရဲ့ဘွဲ့တော်ကိုပိုင်ဆိုင်ထားတဲ့ဦးစင်လေးဟာသာနာမှာထွန်းပြောင်းဘုရားအရာကိုဆောင်နိုင်သောပုဂ္ဂိုလ်ဖြစ်ပါသည်လို့ဆန္ဒပြုရင်ဒီကနေ့တွေ့ဆုံကမ်းလေးကိုဒီလောက်နဲ့မှတ်တမ်းတင်နှုတ်ဆက်လိုက်ပါတယ်အားလုံးချမ်းမြေ့နိဗ္ဗာန်တည်းကအင်းမြချမ်းသာငြင်းငြင်းကိုအခြေခံ၍အမျိုးဘာသာတာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်မည်နှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်မည်သုံးအမျိုးဘာသာတာနာတော်ခုထုံးလုပ်၏မိမိကောင်စားရေးအတွက်စော်ကားနှောက်ယှက်ဖြည့်ဆည်းသူများကိုဖော်ထုတ်တားဆီးကာကွယ်မည်လေးမိမိခန္ဓာအသက်မငဲ့ကွက်ဖယ်နိဗ္ဗာန်တရားရရှိအောင်ကြိုးစားအားထုတ်ရမှာဖြစ်တဲ့သို့အမျိုးဘာသာတာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖယ်ကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာတာနာအတွက်ဆောင်ရွက်နေပါလေ